ကဲကျွန်တော်ဒီ SD card အပိုင်းသွားအောင်เนาะအဲ့တော့ SD card မှာကျွန်တော်တို့ကဒီ memory card ထည့်ဖို့အတွက်ပေါ့နော် SD card အိမ်လေးပေါ့နော်ဒီကျွန်တော်တို့ဒီစပ်ပြားမှာကြည့်မယ်ဆိုရင်စင်းနှစ်ကတ်ပေါ့နော်စင်းကတ်နှစ်ကတ်ထိုးတဲ့အပေါ်မှာရှိတယ်ဒီ SD card အိမ်လေးပေါ့နော်ဒီဘိုင်းပေါ့နော်အဲ့တော့ SD card အိမ်မှာကျွန်တော်တို့ကအရင်ဆုံးသိရမှာကဒီနေရာလေးကိုကျွန်တော်တို့ကကိုစားပြုပြီးသိရမှာเนาะအဲ့တော့ငုတ်အနေနဲ့တော့ကျွန်တော်တို့ဒီမှာငုတ်ကလေးပေးထားတယ်1 2 3 4 5 6 9 8ဆိုပြီးတော့ငုတ်8ငုတ်ရှိမယ်ရမှာเนาะဒီမှာကျွန်တော်တို့ကဒါလေးက D-tab pin ဆိုတာရှိရဲကျွန်တော်တို့ဒီ memory card ကိုထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီ D-tab pin လေးက ground နဲ့လာပူရတယ်ပေါ့ဟုတ်ပြီเนาะအဲ့ဒီအတွက်ကိုကျွန်တော်တို့က ground ရယ် D-tab pin ရယ်ဆိုပြီးတော့ကျွန်တော်တို့ဒီ pin 7ဖြစ်သွားတယ်ပေါ့ရမှာเนาะအခုပြထားတဲ့ကျွန်တော်တို့ဒီ pin 8 pin ရှိမယ် D-tab pin ရယ်ကျွန်တော်တို့ဒီမှာ ground တစ် pin ရှိမယ်2 pin ရှိမယ်ပေါ့เนาะအဲ့ဒါအကုန်လုံးကျွန်တော်တို့ဒီ memory card မှာ SD card မှာ7ရှိရယ်ဆိုပြီးတော့ကျွန်တော်တို့မှတ်ထားမယ်ပေါ့ဟုတ်ပြီเนาะပိုပြီးတေချာစီခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီ diagram သွားပြီးတော့ကြည့်မှသာလျှင်အဆင်ပြေမယ်ရမှာเนาะထုံးစံတိုင်းပဲ၄ရောက်မှတ်မှာကျွန်တော်တို့ကဒီနေရာလေးမှတ်ထားမယ်မှတ်ထားပြီးတော့ကျွန်တော်တို့ဒီ SD card အိမ်ရှိရဲ့နေရာကိုသွားပြီးတော့ကြည့်မယ်ပေါ့ရမှာเนาะ၄ရောက်မှတ်ကိုနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်အဲ့တော့ SD card slot ရှိရဲ့နေရာကိုတစ်ချက်သွားကြည့်မယ်ဒီနေရာလေးပေါ့နော်ဒီအပေါ်ဘက်အချမ်းလေးပေါ့နော်အဲ့တော့ zone နဲ့ဆွဲပြီးတော့ကြည့်မယ်ပေါ့နော်zone ဆွဲကြည့်လိုက်တဲ့အခါမှာ G1403 ဆိုတာလေးတွေ့လိမ့်မယ်ရပါနော်ဒါဒီနေရာလေးဒီကျွန်တော်တို့ဒီ SD card slot ထည့်တဲ့နေရာလေးရပါနော်အောက်ဘက်ကတော့ကျွန်တော်တို့ဒါဆင်းပိုင်းပေါ့နော်ဆင်းပိုင်းကတော့ကျွန်တော်တို့ဒီရှေ့မှာတင်ခဲ့ပြီးသားပြီနော်အဲ့တော့ G1403 ဆိုတဲ့ဒီစာလေးရှိတယ်ရပါနော်G1403 ဆိုတဲ့အားလေးကိုမှတ်ထားပြီးမှာပေါ့နော်မှတ်ထားပြီးတော့ကျွန်တော်တို့ဘယ်ထဲမှာသွားရိုက်ထည့်မလဲဆိုတော့ schematic diagram နဲ့မှာသွားရိုက်ထည့်မယ်ဒီ file ပေါက်မှာ click ချမယ် G1403 ဆိုတာရိုက်ထည့်မယ်အဲ့ဒါခေါက်ဒါဆိုရင်ကျွန်တော်တို့ဒီမှာ micro SD card ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီမှာ highlight ကလေးနဲ့လာပြပြီးတယ်ဒီ single slot SD card အိမ်ရှိတဲ့နေရာပေါ့နော် SD card slot ရှိတဲ့နေရာကိုပြပေးမယ်ရမှာနော်အဲ့တော့ကျွန်တော်တို့ကဒီအနီးကချဲ့လိုက်အဲ့တော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲဒီ memory card မှာကျွန်တော် memory card အိမ်မှာကျွန်တော်ဒီ pin အဖြစ်ဘယ်နှ pin ရှိမလဲဆိုတော့အလုံးပေါင်း7ရှိမယ်ရမှာနော်တစ်ကနေ10ဆိုပြီးရှိမယ်အဲ့ဒီထဲမှာကျွန်တော်တို့က ground pin ဒီဘယ် pin ဖြစ်မလဲဆိုတော့ကျွန်တော်တို့ဒီမှာနံပါတ်9 pin နံပါတ်9 pin ရဲ့ဒီနံပါတ်10 pin ရယ်ဆိုပြီးတော့ကျွန်တော်တို့ဒီမှာ ground ချထားတာတွေ့ရလိမ့်မယ်ဒါ ground pin ပေါ့ရမှာနော်ကျန်တဲ့ pin တွေကတော့ကျွန်တော်တို့ဒီမှာ pin 1 pin 2 pin 3 pin 4 pin 5เนาะဒါ6 8 9ဆိုပြီးတော့ရှိမယ်ပေါ့နော်နံပါတ်1 pin ကတော့ကျွန်တော်တို့ data 2ပေါ့နော် DAT2 လို့ရေးထားရယ်เนาะကျွန်တော်တို့က data လို့မှတ်မယ်ပေါ့နော် data 2ရှိမယ် data 1ရှိမယ် data 0ရှိမယ် data 3ရှိမယ်ဟုတ်နော်ဒါတွေကကျွန်တော်တို့ဒီ memory card ကနေပြီးတော့ကျွန်တော်တို့ဒီ data တွေသွားဖို့အတွက်လမ်းကြောင်းတွေပေါ့ရပါနော်ဒါdata လမ်းကြောင်းတွေရှိမယ်နောက် CMD ဆိုတဲ့လမ်းကြောင်းရှိမယ် VDD ဆိုတဲ့လမ်းကြောင်းရှိမယ်နော် CLK ဆိုတဲ့လမ်းကြောင်းရှိမယ် VSS ဆိုတဲ့လမ်းကြောင်းရှိမယ်ရပါနော်ဒါတော့ကျွန်တော်တို့ဒီ SD card ရဲ့လမ်းကြောင်းနာမည်တွေပေါ့အဲ့တော့အဲ့ဒီ slot ကကျွန်တော်တို့ဘယ်ကိုသွားပြီးချိတ်ဆက်ထားလဲဆိုတော့ကျွန်တော်တို့ဒီမှာ Z1401 ဆိုတဲ့SD card ပေါ့ EMI filter ပေါ့နော် SD card EMI filter လို့ခေါ်တယ်နော်ဒီဟာလေးကိုသွားပြီးတော့ချိတ်ဆက်ထားပြီးရပါနော်ဒီကောင် IC ကကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ဒီTBS style လိုမျိုးပဲနော် TBS style သဘောတရားလိုမျိုးပဲကျွန်တော်တို့ဒီပြင်ပရဲ့ဒီလျှက်စစ် line တွေကိုကာကွယ်ဖို့အတွက်အသုံးပြုထားတဲ့ IC ပုံစံမျိုးလေးပေါ့ရမှာနော် EMI filter လို့ခေါ်တယ်ပေါ့နော်အဲ့တော့ SD card ဒီ slot ကနေပြီးတော့ကျွန်တော်တို့လာတယ်ဘယ်ထဲကိုဝင်သွားလဲဆိုတော့ကျွန်တော်တို့ဒီမှာ EMI filter ဆိုတဲ့ဒီ IC လေးတွေကိုဝင်သွားတယ်ရမှာနော်အဲ့တော့အဲ့ဒီနေရာမှာစင်ကျွန်တော်တို့ကဘာပြန်ထွက်လဲဆိုတော့ဒီဘက်ကိုကျွန်တော်တို့ကပြန်ပြီးတော့ထွက်တယ်ရမှာနော်အဲ့တော့ဒီထဲကိုဝင်သွားတဲ့လမ်းကြောင်းတွေကိုကျွန်တော်တို့ကဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါနံပါတ်1လမ်းကြောင်းဒီဒီထဲကိုဝင်ချတာ D3 ဆိုပြီးတော့ဝင်ထားတယ်ရမှာနော်နံပါတ်2လမ်းကြောင်းဒီလည်းဒီမှာဒီ EMI filter တွေကိုဝင်ချထားတယ်နံပါတ်3လမ်းကြောင်းဒီလည်း EMI filter တွေကိုဝင်ထားတယ်ဟုတ်ပါနော်နံပါတ်4လမ်းကြောင်းကျတော့ကျွန်တော်တို့ဒီ EMI filter တွေကိုမဝင်ထားဘဲနဲ့ကျွန်တော်တို့ဘယ်ထဲကိုသွားလဲဆိုတော့ PMU ဆိုတဲ့လမ်းကြောင်းအနေနဲ့ထွက်သွားတယ်
ဒါတော့ကျွန်တော်တို့ဒီ SD card slot ကိုပို့ပေးတဲ့အပိုင်းပေါ့နော် PMU လို့ရေးထားတဲ့ကြောင့်မလို့ PMU ကနေလာပြီးတော့ပို့ပေးထားတဲ့လမ်းကြောင်းပေါ့နံပါတ်၄လမ်းကြောင်းပေါ့နော်ဒီလမ်းကြောင်းကကျွန်တော်တို့ဒီအဓိကထားပြီးစစ်ကမယ်ဒီလမ်းကြောင်းမှာကျွန်တော်တို့ကဘိုးမရှိဘူးဆိုလို့ရှိရင်လည်း SD card မဖတ်နိုင်ဘူးပေါ့ရမှာနော် VDD လမ်းကြောင်းလို့ခေါ်တယ်ပေါ့နော်အဲ့လမ်းကြောင်းရဲ့ထိပ်မှာကျွန်တော်တို့ကဘာလေးရှိလဲဆိုတော့ C1407 ဆိုရဲ C လေးတစ်လုံးကို filter ခံပြီးချတာရမှာနော်အဲ့တော့ကျွန်တော်တို့က SD card မှာဘိုးထွက်မထွက်တိုင်းမယ်ဆိုလို့ရှိရင်ဘာမှလာတိုင်းလဲဆိုတော့ကျွန်တော်တို့ဒီ C1404 ဆိုရဲ C လေးထိပ်မှာလာတိုင်းမယ်ဆိုလို့ရှိရင်ဘိုးထွက်လားမထွက်လားဆိုတာကျွန်တော်တို့သိရမှာနော်ဒါလည်းကျွန်တော်တို့ကဒီ SD card ထိုးလိုက်တော့မှသာလဲကျွန်တော်တို့ကဘိုးပေးတဲ့အပိုင်းပေါ့နော်ဘိုး PMU ကနေဘိုးလာတဲ့အပိုင်းနံပါတ်၄လမ်းကြောင်းပေါ့ရမှာနော်နံပါတ်5လမ်းကြောင်းလဲအဲ့တိုင်းပဲဒီကနေဆက်လာတယ်ဘယ်ထဲဝင်သွားလဲဆိုတော့ Z1401 လို့ခေါ်တဲ့ EMI filter တွေကိုဝင်ချသွားတယ်ရမှာနော်နံပါတ်6လမ်းကြောင်းကတော့ကျွန်တော်တို့ဒီမှာ VSS လို့ရေးထားတယ်နော်ဒါကကျွန်တော်တို့ကဒီဘယ်ဟိုသွားလဲဆိုတော့ကျွန်တော်ဒီမှာ ground ချထားတယ်လို့မှတ်ကြမယ်နော်နံပါတ်6ပင်ဒီ ground ပင်လို့မှတ်မယ်နံပါတ်9လဲဘယ်ထဲဝင်လာလဲဆိုတော့ကျွန်တော်တို့ဒီမှာ EMI filter တွေကိုဝင်ချထားတယ်နံပါတ်8လဲ EMI filter တွေကိုဝင်ချထားတယ်ရပါနော်တကယ်လို့များကျွန်တော်တို့က SD card ပြတ်ခဲ့တယ်ဘာညာဆိုလို့ရှိရင်ကျွန်တော်တို့ကဒီ EMI filter နဲ့လည်းဆိုင်တယ်ဟုတ်ပါနော် SD card EMI filter လို့ခေါ်တယ်ပေါ့နော်အဲ့ filter လေးနဲ့လည်းဆိုင်တယ်ရပါနော်ဒီကောင်လေးကိုလည်းကျွန်တော်တို့ကဖြုတ်ပြီးတော့ပြန်တက်ပြီးမယ်အဲ့လိုမျိုးပေါ့နော်ဒါကဲလို့ SD card မဖတ်ခဲ့ဘူးဆိုလို့ရှိရင်ဒီ EMI filter ကဂျားခံအနေနဲ့သူကအသုံးပြုတာတဲ့ကြောင့်မလို့ဒီကောင်လေးကိုလည်းစစ်ဆေးဖို့လိုလိမ့်မယ်ရပါနော်ပြီးတော့မှကျွန်တော်တို့ကတစ်ဖက်ကနေပြီးတော့ကျွန်တော်တို့ဒီလမ်းကြောင်းအနေနဲ့ပြန်ပြီးတော့ data 0123ဆိုပြီးတော့ပြန်ထွက်ထားတယ် CMD ဆိုပြီးပြန်ထွက်ထားတယ် clock CK ဆိုပြီးတော့ပြန်ထွက်ထားတယ်ရမှာနော်ဒါဒီမှာဒီ EMI filter ကိုဘိုးပေးထားတဲ့လမ်းကြောင်းတစ်ကြောင်းရှိသေးတယ်ဟုတ်ပါနော် VNC PMU ဆိုပြီးတော့ဘိုးပေးထားသေးတယ်အဲ့တော့ဘိုးပေးထားတာနှစ်ခုဆိုပြီးတော့ကိုကမှတ်ထားမယ်SD card slot ကိုဘိုးပေးထားတာကလမ်းကြောင်းတစ်ခုရှိမယ်နောက် EMI filter ကိုဘိုးပေးထားတာလမ်းကြောင်းတစ်ခုရှိမယ်အဲ့တော့ဘိုးလမ်းကြောင်းဒီနှစ်ခုရှိမယ်လို့မှတ်ထားရမှာနော်အဲ့တော့ကျွန်တော်တို့ကဒီမှာဘိုးထွက်တွေပျောက်နေခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာ SD card ထိုးတဲ့အခါမှာဘာဖြစ်မလဲဆိုတော့ SD card မဖတ်တာမျိုးကြုံရလိမ့်မယ်ရမှာနော်အဲ့တော့ဒီမှာလမ်းကြောင်းတွေကိုသွားနှိပ်ကြည့်အောင်ပေါ့နော်နံပါတ်၄လမ်းကြောင်းဒီဘယ်တွေကလာလဲသိချင်တယ်ဆိုလို့ရှိရင်ဒီ VMCH PMU ဆိုတဲ့စာသားလေးကိုတစ်ချက်နှိပ်ကြည့်မယ်ဒါဆိုရင်ဒီမှာ VNCH ဆိုလို့ရှိရင်ကျွန်တော်တို့က 3x3 ပို့ထွက်မယ်ဆိုပြီးတော့ဒီမှာရေးထားပြီးတယ်ဟုတ်ပါနော်ဒီမှာလဲကျွန်တော်တို့က TF cap power ဆိုပြီးတော့ရေးထားတယ်နော် TF cap ဆိုတာကျွန်တော်တို့ဒီ SD cap ကိုပဲညှို့နှွမ်းတာပဲရပါနော်သူသုံးထားတဲ့ ampere က400 mA သုံးထားတယ်ဘို့အနေနဲ့ 3x3 ဘို့ရှိမယ်ရပါနော် VMCH ပေါ့နော် VNCH ကိုကျွန်တော်တို့ကဒီဘက်မှာလိုက်ရှာမယ်အဲ့တော့ကျွန်တော်တို့ဒီမှာ VNCH PMU ဆိုတာရှိမယ်ဟုတ်ပါနော်ဒီထဲကိုကျွန်တော်တို့ကဝင်ချတာဘယ်ထဲဝင်လာလဲဆိုတော့ U201 ဆိုတဲ့ power IC တွေကိုဝင်ထားတယ်ရပါနော်အဲ့တော့ VNCH PMU တစ်ချက်နှိပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီခုနက SD card slot နေရာပဲပြန်ရောက်လာမယ်ရပါနော်အဲ့ဒါကကျွန်တော်တို့ကဘယ်လောက်ပို့ပေးထားလဲဆိုတော့ခုနကကျွန်တော်တို့ဒီဇာတ်မှာဖော်ပြထားတဲ့အတိုင်းပဲVNCH PMU ဒီကျွန်တော်တို့ 3x3 ပို့ပေးတယ်ဆိုလို့သတ်မှတ်မယ်ရမှာနော်3x3 ပို့ပျောက်နေခဲ့မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ SD card ဖတ်မှာမဟုတ်ဘူးရမှာနော်ဒီမှာ VNCH PMU ရှိမယ်ပြန်နှိပ်ချလိုက်ပါနော်နောက်တစ် line ကကြတော့ကျွန်တော်တို့ဒီမှာ VCC ဆိုတဲ့ line လေးပေါ့နော် VMC PMU ဆိုတဲ့ line ရမှာနော်VNC PMU line ကကျွန်တော်တို့ဘယ်ကိုသွားလဲသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီကောင်လေးကိုတစ်ချက်နှိပ်ကြည့်မယ် VNC PMU ကိုတစ်ချက်နှိပ်ဒါဆိုလို့ရှိရင် VNC PMU ဆိုတာလိုက်ရှာမယ် VMC PMU ကကျွန်တော်တို့ဘယ်လောက်ပေးတာလဲဆိုတော့ 1.8 volt ခါနေပြီးတော့ 1.8 volt သို့မဟုတ် 3.3 volt ဆိုပြီးတော့ရေးထားပေးတယ်ရမှာနော်ဒီ volt ကလည်းကျွန်တော်တို့ဒီလမ်းကြောင်းမှာရှိရမယ်ပေါ့နော်ရမှာနော်အဲ့တော့ VMC PMU ဆိုတာလေးလိုက်ရှာမယ်ဒီမှာ VMC PMU ဆိုပြီးဒီမှာရေးထားပေးတယ်နော်ဒါဘယ်ထဲဝင်လာလဲဆိုတော့ကျွန်တော်တို့ဒီ U201 ဆိုတဲ့ power IC တွေကိုဝင်လာတယ်ရမှာနော်အဲ့တော့ VNC PMU ဆိုတာရှိရတစ်ချက်ပြန်နှိပ်လိုက်မယ်ပေါ့နော်ဒါဆိုရင် VNC PMU ကဘယ်ထဲလဲဆက်ဝင်လာလဲဆိုတော့ကျွန်တော်တို့ဒီမှာ U401 ဆိုတဲ့ CPU IC တွေကိုလည်း
လမ်းကြောင်းတစ်ခုအနေနဲ့ပေးထားပြီးတယ်ရမှာနော် VNC PMU SD card IO power ဆိုပြီးတော့ဒီမှာလမ်းကြောင်းတစ်ခုအနေနဲ့ဝင်ထားပြီးတယ်ရမှာနော်အဲ့တော့ကျွန်တော်တို့ကဒီ VNC PMU တိုင်းကျင်တယ်ဆိုလို့ရှိရင်ဒီထိတ်ကဒီ C လေးပေါ့နော် C406 ဆိုတဲ့ C လေးရဲ့ထိတ်မှာကျွန်တော်တို့ကတိုင်းကြည့်ပေးရမှာရမှာနော်1.8 သို့မဟုတ် 3.3 volt ရှိမယ်လို့သူကရေးထားတဲ့ကြောင့်မို့ကျွန်တော်တို့ဒီမှာ volt ထွက်လာမထွက်လာဒီ C လေးထိတ်မှာကျွန်တော်တို့ကတိုင်းပေးရမှာရမှာနော်အဲ့တော့ VNC PNU ကိုပြန်နှိမ့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအရင်နေရာကိုပဲပြန်ရောက်သွားမှာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာသိရမှာကဒီ SD card EMI filter ကိုပေးတဲ့ဒီ power ဒီ VNC PNU တစ်လိုင်းရှိမယ်နောက်တစ်ခုက SD card slot SD card memory card ထိုးတဲ့ slot ကိုပေးတဲ့ power နံပါတ်4ပင်ပေါ့နော်နံပါတ်4ကကျွန်တော်တို့ကဒီ VMCH PNU ဆိုပြီးတော့တစ်လိုင်းရှိမယ် line 2 line ရှိရလို့မှတ်ထားမယ်ပေါ့နော် volt ထွက်ပေးတဲ့2 line ရှိမယ်ပေါ့ရမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကျန်တဲ့ line တွေပေါ့နော်ကျန်တဲ့ line တွေကတော့ဘာနဲ့ချိတ်ဆက်ထားလဲသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ MC1CK တို့ဘာလို့နှိပ်ကြည့်ပေါ့နော်တစ်ချက်နှိပ်ကြည့်လိုက်တဲ့အခါမှာဒီမှာကျွန်တော်တို့ဒီ MC1D0 တို့နော် MC1D1 တို့နော် data 1 data 2 data 3 CK CMD ဆိုပြီးတော့ကျွန်တော်တို့ဘေးထဲကိုဝင်လာလဲဆိုတော့ဒီ CPU IC တွေကိုဝင်ချထားတယ်ရမှာနော်ဒါကကျွန်တော်တို့ဒီ CPU ကနေပြီးတော့CPU နဲ့ချိတ်ဆက်ပြီးတော့ခိုင်းတဲ့လမ်းကြောင်းတွေပေါ့ရမှာနော်ဒါဒီလမ်းကြောင်းတွေကဘယ်နှကြောင်းရှိမလဲဆိုတော့1 2 3 4 5 6 6ကြောင်းရှိမယ်ရမှာနော်ဒါတော့ကျွန်တော်တို့ဘာနဲ့ချိတ်ဆက်ထားလဲဆိုတော့ CPU နဲ့ချိတ်ဆက်ထားတယ်ဒီမှာလဲ6ကြောင်းပေါ့နော်1 2 3 4 5 6 6ကြောင်းရှိမယ်ရမှာနော်နောက်လမ်းကြောင်းတစ်ခုကတော့ကျွန်တော်တို့ဒီ SD card ဒီ slot ကနေထိုင်းလာတယ်နံပါတ်6လမ်းကြောင်းပေါ့နော်နံပါတ်6လမ်းကြောင်းကတော့ကျွန်တော်တို့ဒီ SD card DTAC ဆိုတဲ့လမ်းကြောင်းတွေပေါ့နော် SD card DTAC လမ်းကြောင်းတွေလဲသူကဘယ်သူနဲ့ချိတ်ဆက်ထားလဲဆိုတော့ခုနကပြောတဲ့ဒီ U401 လို့ခေါ်တဲ့ CPU နဲ့ပဲချိတ်ဆက်ထားတယ်ရမှာနော်ဒီမှာ SD card DTAC ဆိုပြီးတော့လမ်းကြောင်းလေးတစ်ကြောင်းရှိမယ်ဟုတ်ပြီနော်ဒီလမ်းကြောင်းကကျွန်တော်တို့ဒီ CPU ကနေပြီးတော့ SD card ရှိလားမရှိလားစစ်ဆေးတဲ့လမ်းကြောင်းလေးပေါ့နော် DTAC pin ဆိုတဲ့အတိုင်းပဲဒါ pin နံပါတ်6မှာလာပြီးချိတ်ဆက်ထားပြီးတယ်ရပါနော်ဒါဆိုရင်ကျွန်တော်တို့ကဒီ SD card နဲ့ပတ်သက်တဲ့လမ်းကြောင်းတွေပေါ့နော် diagram ဖတ်တဲ့နည်းလေးပေါ့နော်ဒီမှာကျွန်တော်တို့ဒီမှာပုံလေးအနေနဲ့တက်တက်ဆွဲပြီးသားရပေါ့နော်အဲ့တော့ဒီမှာ SD card SD card pin နံပါတ်တွေပေါ့နော် pin 1က data 2 data 3เนาะ3က CMD 4က VDD เนาะနံပါတ်4 pin ကတော့ကျွန်တော်တို့အရေးကြီးတယ်ဒါဘာလမ်းကြောင်းလဲဆိုတော့ဒီ SD card slot ကိုပို့ပေးတဲ့လမ်းကြောင်းပေါ့ရမှာเนาะကျန်တဲ့ဟာတွေကတော့ကျွန်တော်တို့ဒီမှာနံပါတ်6ကတော့ GND လို့ရေးထားတယ် ground pin ဖြစ်မှာရမှာเนาะကျန်တာတွေကတော့ကျွန်တော်တို့ဒီ data pin တွေပေါ့เนาะ data pin တွေရှိမယ် clock pin တွေရှိမယ်ပေါ့เนาะဒီမှာက C1407 ဆိုတာကကျွန်တော်တို့ဒီနံပါတ်4လမ်းကြောင်းရဲ့အထွက်မှာရှိတဲ့ C လေးတစ်လုံးဟုတ်ပြီเนาะဒီ C လေးထိပ်ကိုကျွန်တော်တို့ကတိုင်းကြည့်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိရမလဲဆိုတော့ 3/3 volt ရှိရမှာရမှာเนาะ3/3 volt ပျောက်ခဲ့တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ memory card မဖတ်တာမျိုးကြုံရလိမ့်မယ်ပေါ့เนาะရပါเนาะဒီဘက်ကကျွန်တော်တို့ခုနကဒီ SD card EMI filter ဆိုတဲ့နေရာလေးပေါ့เนาะဒီကောင်လေးပေါ့เนาะ4ထောက်ကလေးရှိမယ်ဒါလေးကကျွန်တော်တို့ဒီ slot ကလမ်းကြောင်းနေရာနေပြီးတော့ကျွန်တော်တို့ဘယ်ကိုချိတ်ထားလဲဆိုတော့ SD card EMI filter ဆိုတဲ့နေရာလေးကိုချိတ်ထားတယ်အဲဒီရမှတစ်ဆင့်ကျွန်တော်တို့ပြန်ထွက်တယ်ထွက်ပြီးတော့ဘယ်ထဲဝင်လဲဆိုတော့ဒီမှာ CPU ထဲကိုဝင်လာတယ်ရမှာเนาะCPU ထဲဝင်လာတယ်ကျွန်တော်တို့ဒီ EMI filter လေးအလုပ်လုပ်ဖို့အတွက်ကျွန်တော်တို့ဒီ board ထုတ်ပေးထားတယ်လမ်းကြောင်းတစ်ကြောင်းရှိတယ်power IC ကလာတဲ့လမ်းကြောင်းပေါ့နော်အဲဒီလမ်းကြောင်းပေါ်မှာရှိတယ် C လေးပေါ့နော် C406 ဆိုတဲ့ C လေးတစ်လုံးရှိမယ်ဟုတ်ပါနော်အဲဒီ C လေးမှာလည်းကျွန်တော်တို့က volt ထွက်ဘယ်လောက်ရှိရမလဲဆိုတော့ 1.8 volt သို့မဟုတ် 3/3 volt ရှိရမယ်ရမှာနော်ဒါကျွန်တော်တို့ဒီ SD card အပိုင်းကို diagram ဖတ်တဲ့နည်းလေးပေါ့ရမှာနော်အဓိကစစ်ကမှာဒီ C လေးနှလုံးပေါ့နော်ဒီမှာ 3/3 volt ရှိလားဒီမှာကျွန်တော်တို့က 1.8 volt သို့မဟုတ် 3/3 volt ရှိလားဆိုပြီးတော့ကျွန်တော်တို့ကစစ်ဆေးပြရမှာရမှာနော်